မီယာနုဗီတာမင်တွေထပ်ပြည့်ထားလို့ပူကောင်းပါတယ်ပူကျန်းပါတယ်ဆန္ဒကျင်ရဲ့ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ဆန္ဒကျင်ရဲ့နှီးပညာရုံအစီအစဉ်ကိုတင်ဆက်ပေးဖို့အချိန်ကြာရောက်လာပါပြီဒီတစ်ပတ်ရဲ့နှီးပညာရုံအစီအစဉ်မှာနှီးပညာအကြောင်းအရာတွေနဲ့နှီးပညာမြင့်အသစ်ထွက်ပစ္စည်းတွေထဲမှာတော့ downvote button ထွက်သွင်းဖို့ Facebook ကရည်ရွယ်နေတဲ့အကြောင်းနဲ့အတူကြောဘက်ကင်မရာ၃လုံးပါဝင်မဲ့ Huawei P20 ဖုန်းကိုစတင်မိတ်ဆက်ပေးတော့မယ်ဆိုတဲ့အကြောင်းအရာတွေအပါအဝင်အခြားနှီးပညာအကြောင်းအရာတွေကိုပါတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးတင်ဆက်ပေးချင်တာကတော့ downvote button ထွက်သွင်းဖို့ Facebook ကရည်ရွယ်နေရဆိုတဲ့အကြောင်းပဲဖြစ်ပါတယ်ကမ္ဘာပေါ်မှာသုံးဆွဲသူပေါင်း2ဘီလီယံကျော်ရှိပြီဖြစ်တဲ့ Facebook အနေနဲ့ post တွေအောက်မှာရေးသားထားတဲ့ comment တွေနဲ့ပတ်သက်ပြီးတော့သဘောကျခြင်းမရှိဘူးဆိုရင် downvote ပေးနိုင်ဖို့အတွက်စမ်းသပ်မှုတွေလုပ်ဆောင်နေတယ်လို့ company ကအတည်ပြုပြောကြားလိုက်ပါတယ်။မနစ်သက်တဲ့ comment တွေမှာဒီလို downvote ပေးလိုက်တာတွေကို Facebook ကစစ်စစ်သွားမှာဖြစ်ပြီးတော့သတ်မှတ်ထားတဲ့စည်းမျဉ်းနဲ့ကန့်ညင်မှုမရှိဘူးဆိုလို့ရှိရင် comment တွေကိုဖြတ်သွားမှာဖြစ်ပါတယ်။အခုချိန်မှာတော့ American ပြည်အောင်စုအတွင်းမှာပဲစတင်စမ်းသပ်နေပြီးတော့မကြခင်မှာကမ္ဘာတဝန်းလုံးမှာသုံးဆွဲနိုင်ဖို့လုပ်ဆောင်သွားမယ်လို့သိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးချင်တာကတော့နှီးပညာပစ္စည်းတစ်မျိုးအကြောင်းပါ။အဲ့ဒါကတော့မကြခင်မှာစတင်မိတ်ဆက်တော့မယ့်ကြောဘက်ကင်မရာမှာ၃လုံးပါဝင်လာတဲ့ Huawei P20 ဖုန်းပဲဖြစ်ပါတယ်။ Huawei အနေနဲ့သူ့ရဲ့ P series တဲက P10 smartphone ကို CES show မှာမိတ်ဆက်ပြသခဲ့ပြီးတော့အခုခါမှာတော့ကြောဘက်ကင်မရာ၃လုံးပါဝင်တဲ့ Huawei P20 ကိုထပ်မံမိတ်ဆက်ဖို့အသင့်ဖြစ်နေပြီဖြစ်ပါတယ်။ကြောဘက်ကင်မရာ၃လုံးပါဝင်လာတဲ့ပထမဆုံးထုတ်ကွန်အဖြစ် Huawei P20 မှာထည့်သွင်းခဲ့တာဖြစ်ပါတယ်။40 megapixel အရည်သွေးရှိပြီးတော့အဝေးကပုံရိပ်တွေကို zoom 5x အထိဖမ်းယူရိုက်ကူးနိုင်မှာဖြစ်ပြီးတော့ selfie camera 24 megapixel တစ်လုံးလည်းပါဝင်မှာဖြစ်ပါတယ်။ Huawei P20 ကို March လ29ရက်ပြင်သစ်နိုင်ငံပါရီမြို့မှာစတင်မိတ်ဆက်ပေးသွားမှာဖြစ်ပြီးတော့ရောင်းဈေးကိုတော့ထုတ်ဖော်ပြောကြားခြင်းမရှိသေးပါဘူးရှင်။ဒီတစ်ပတ်နှီးပညာရုံအစီအစဉ်မှာနောက်ဆုံးတင်ဆက်ပေးခြင်းတဲ့နှီးပညာပစ္စည်းကတော့ AI ကင်မရာပါဝင်လာမှာဖြစ်တဲ့ LG V30S ပဲဖြစ်ပါတယ်။ LG ကထပ်မံထုတ်လုပ်လိုက်တဲ့ LG V30S မှာညာရည်တုနှီးပညာထည့်သွင်းထားတဲ့ AI ကင်မရာကိုထည့်သွင်းတည်ဆောက်မှာဖြစ်တယ်လို့သိရပါတယ်။ LG V30S မှာပါဝင်လာမဲ့ AI ကင်မရာက Google Lens လို့ပဲဓာတ်ပုံရဲ့တည်နေရကို online မှာရှာဖွေနိုင်ခြင်း၊ Brand QR Code Scanning လုပ်နိုင်ခြင်းနဲ့ရေးသားထားတဲ့စကားလုံးတွေကိုဘာသာပြန်ခြင်းအပါအဝင်အစစ်မြစ်လုံဆောင်ချက်တွေနဲ့ထည့်သွင်းထားတယ်လို့သိရပါတယ်။ V30S မှာပါဝင်လာမဲ့ကြမ်းအစိပ်ပိုင်းတွေကတော့အရင်ကထွက်ရှိခဲ့တဲ့ V30 ကိုအခြေခံထားပြီးတော့အပြောင်းလဲအနေနဲ့ AI ကင်မရာပါဝင်မှုအပြင်ဒီနှစ်မှာနောက်ဆုံးထွက်ရှိခဲ့တဲ့ Snapdragon 845 processor နဲ့အထိုင်ချလာပွဲရှိပါတယ်။ဒီလအတွင်းမှာကျင်းပမဲ့ MWC မှာမိတ်ဆက်ပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဒီတစ်ပတ်ဆန္ဒကျင်ရဲ့နှီးပညာရုံအစီအစဉ်ကိုဒီမှာနေမဲ့ရနာကျင်ပါတယ်။နောက်တစ်ပတ်တွင်မှလည်းနှီးပညာအသစ်ဆန်းတွေနဲ့နှီးပညာပစ္စည်းအသစ်တွေကိုရှာဖွေတင်ဆက်ပေးသွားမှာဖြစ်တာကြောင့်ဆက်လက်ဆောင်ရွက်ကြည့်ရှုကြဖို့တိုက်တွန်းရင်းနှုတ်ဆက်လိုက်ပါရစေ။အားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေရှင်။